ဒီတော့ကျွန်တော်တို့ထောက်ချပြီးတော့ဟာစကင်ကဲဆက်လေးဖြစ်ပါတယ်။အာစကင်ကဲဆက်ပါ။ညရဲ့ပေါ့နော်ကိုလေဒီမှန်ပြီးတော့ကိုရီးယားမိတ်စကင်ကဲလေးအမြဲရောက်ချပေးနေကြဖြစ်ပါတယ်။ဒီကဘာမှာဆိုရင်လေစီစမစ်ကနေထုတ်ထားတဲ့စကင်ကဲကိုရောက်ချပြီးမှာပါ။ဒါတော့အားလုံးပေါ့နော်ချင်းကွာကစတမာတွေသိပါတယ်။အမြဲနဲ့တုံးအားလုံးလည်းကျွန်တော်တို့အမြဲနဲ့လည်းဝေးပြီးအပြင်နေသူတော်တော်များများရှိပါတယ
ဒီမှာရှိရဲ့ရေရွယ်အတုံးထားပါဗျာเนาะဟုတ်ကဲ့ပါရှိဒီမိတ်ကက်တင်စကင်ရဲ့ထုတ်လုပ်တဲ့နေရာမှာအဓိကရှိပါဝင်မှုကအဓိကဒီဘာကြောင့်လဲဆိုရင်ရှင်တန်းစီမှာဒါတွေတော့ရပစ္စည်းကုလတီရဲ့မြင့်မှာမှာဟုတ်ကဲ့ပါဟုတ်ကဲ့ပါဒီမှာဆိုရင်ဒီမှာဒီစစ်စစ်မကဆိုရင်ဟိုဒီဘရန်လေးอ่ะဗောနော်အသက် 20 ကျော်မှာအသက်30ကျော်အချက်ပိုင်းတွေကျဆိုပြီးတော့20ထုတ်လုပ်တာရှိပါတယ်အော်ဟုတ်ပြီဒါက20ကျော်ရေဗောနော်ဒီမှာဆိုရင်ဒီစီ 2 အော်ခလေးရင်လေးရဟုတ်အဆန်လေးရဒီကအသာကျအဆန်ဆိုရှင်မျက်နှာမှာရှိနေတဲ့အမဲဆက်တွေအပြစ်နာစာတွေပျောက်ကင်းစေရအော်ဟုတ်တယ်ဗျာဒီလောင်ကြံကြောင်းပဲဖြစ်ဖြစ်မိတ်ကက်တွေရဲ့ side effect ဒီကြောင့်ဖြစ်တာရှိရဲ့အခုနောက်ပိုင်းကျတော့လူငယ်အိမ်မှာလည်းတော်တော်များတွေ့ရတယ်ဟုတ်တယ်ဗျာတော်တော်များများပါဟုတ်ဝက်ချန်နေပေါက်ကြလို့နောက်တစ်ခုကကျတော့အမဲဆက်တိတ်တိတ်ဖြစ်တာပေါ့နော်အဲ့လိုမျိုးရှိရဲ့အဲ့လိုအချိန်မှာဆိုညီမတို့ကတော့ခဏလှဖို့တော်တော်ဒီမိတ်ကက်တွေဝယ်ပြီးတော့ကာဗာရိတ်ဖြစ်အောင်တော့ဖုံးကြရပါဟုတ်ကဲ့ဗျာဒါရကဒီမိတ်ကက်တွေကြောင့်ပို့ပြီးအောင်
အသုံးပြုထားတာဖြစ်တဲ့ကြောင့်မလို့ကျမကြီးနဲ့ပတ်သက်ပြီးတော့လည်းအရင်လည်းကောင်းတယ်ပြီးတော့မျက်နှာမယွေအသားရင်မယွေဟုတ်ကဲ့ပါဒီကကြ SN မှာ SN ကမျက်နှာမှာရှိနေရဲ့ဟိုမှဲ့ချောက်အတင်းတိတ်ကြီးတော့ခဏလေးနဲ့ပျောက်ကင်းစေပါရဲ့ဒါကတော့မျက်နှာမှာရှိနေတဲ့ပြင်နာစာတွေသူကခဏလေးပျောက်ကင်းစေရဲ့အရာပါဟုတ်ကဲ့ပါနောက်တစ်ဆင့်ရကြညီမတို့လိုရှင်းလေးလူရှင်ရကြအခုလိုရာသီဥတုနဲ့အဆင်ပြေရေညီမတို့ဆိုရင်တစ်ခုလိမ့်မယ်ဆိုရင်အသားရေ6နေလို့အောက်မှာစုံလေးဖြစ်အောင်မချိုင်းစားတော့တစ်ခုခံပြီးတော့လိမ့်ရရင်အဲအခုလိုရာသီဆိုရင်ပို့ပြီးတော့တင့်တော်ပါရဲ့ဒီလူရှင်လေးရဟာပြီးတော့ဒီလူရှင်ရဆိုရင်တာမန်လူရှင်မျိုးမဟုတ်ဘဲနဲ့နှုတ်ရည်ပုံစံထုတ်လုပ်ထားတာပါဟုတ်နှုတ်ရည်ပုံစံထုတ်လုပ်ထားတဲ့ကြောင့်မျက်နှာပေါ်တင်လိုက်တာတကယ်ကိုအေးအေးကြည်ကြည်လေးဖြစ်သွားတာအော်အဲ့တော့ကျွန်တော်ရာသီဥတုသုံးပါလို့မရွေသုံးပြီးလို့ရတယ်ဟုတ်ကဲ့ပါဒါလူရှင်ပါဒါတော့တရားစင်ပါနော်နောက်တစ်ခုကကျတော့ night cream ဒီ night cream လို့ခေါ်တဲ့ night cream လေးပါ night cream ရဆိုရင်ပို့ပြီးတော့သုံးတည်တယ်အဲကြောင့်လေဆိုရင်ညဘက်မှာအီအရေပြားအစ်တီကပြန်လဲပေါက်ွားပြီးတော့ဟိုဆဲတည်ကိုဖဲထုတ်ပြရပါတော့အဲ့ဒီအချိန်မှာဆိုရင်ညီမတို့ဒီ night cream လို့ခေါ်တဲ့ night cream လေးနဲ့ဒါတစ်ဆင့်ပြန်ပြီးဖြည့်ဆွတ်ပြီးတော့လိမ့်လိုက်မယ်ဆိုရင်ထွက်လာတဲ့အရေပြားဆိုရင်လှပပြီးတော့ပေါ့နော်ကြီးကြီးလေးလေးအရေပြားလေးဖြစ်လာမှာပါဒါတော့ night cream မှာညဘက်မှာလေးရပါပါရှင်ဟုတ်ကဲ့ပါနောက်တစ်ဆင့်ရကြညီမတို့ ice cream လေးပါဟုတ်တော့ ice cream ပါ ice cream ပါပါသေးတယ်ဟုတ်ကဲ့ညီမတို့ဒီပုံမှန်ဆိုရင်တော့တခြား cream တွေ SN တွေ night cream တွေဆိုတခြား cream တွေလိမ့်ကြရဲဒါပေမဲ့တော်များမလိမ့်မိရက ice cream ပေါ့နော်ဟုတ်ပါရဲ့ဟုတ်ဒီ ice cream ကလည်းတကယ်လိမ့်တဲ့အရာရဲ့မှာပါဝင်ပါတယ်။ဘာကြောင့်လဲဆိုရင် ice cream ချို့ဆိုရှင်မွေးရပါမျက်ကွင်းညူရတယ်ဟုတ်တယ်မျက်ကွင်းညူရမျက်ကွင်းညူရတဲ့ကြောင့်ညီမတို့ makeup လေးနဲ့အခါမှာဟို cover up ဖြစ်စေမဲ့ဟို concealer ပေါ့နော်ပုံပြရတယ်ဒါပေမဲ့အဲ့ဒါရောခဏပဲအုပ်လို့ရမှာဟုတ်ပါရဲ့ငင်းလှဖို့တကြရောဒီလိုမျိုး skin care လေးတုံးမှာပဲပြတ်မှာဟုတ်ပါဒါရော ice cream မှာမျက်ဝန်းတို့ white ကိုဟိုညာဘက်ပဲဖြစ်ဖြစ်ပေါ့နော်မနက်ဘက်ပဲဖြစ်လိမ့်လို့ရပါတယ်ဟုတ်လိမ့်တဲ့အခါမှာလည်းဒီလိုပေါ့အသားလေးပုတ်ပြီးတော့အတားရလေးပေါ့ပြောတော့ဘလိုမင်းတားကြီးလက်ကြီးနဲ့ပြင်းပြီးလင်းကြမလို့ဟုတ်မျက်နှာမှာဆိုရင်ဒီညလုံးသားတောက်ရက်ကအရေးပြအညဉ့်ညံ့ဆုံးပဲဟုတ်ကဲ့ဗျအဲ့ကြကြညီမတို့ကဖြည်းဖြည်းလေးပဲပုတ်လင်းရင်ပါပဲရှင်ဒါတော့ ice cream မှာဒီမှာဆိုရင်ပစ္စည်းလေးမျိုးထုတ်လုပ်ထားပါတယ်ဆက်လိုက်ရပါမယ်နော်ဒီပစ္စည်းလေးမျိုးပေါ့နော်အဲနောက်တော့ SN ရယ် lotion ရယ် night cream လေးရယ်နောက်တစ်ခုကကြတော့ ice cream ဆိုရင်လေးမျိုးထုတ်ထားပါတယ်ဟုတ်ဒါတော့အသက်20ကျော်ရယ်ကနေစပြီးတော့3သိန်းနဲ့ skin care ပါဟုတ်ကဲ့ပါလေးမျိုးတစ်ဆက်ကိုမှာဈေးနှုန်းက2500ကျပ်ဖြစ်ပါတယ်ဩကဲငွေကျ2500ကျပ်ဖြစ်ပြီနော်အရင်တန်ပါတယ်နော်ဟုတ်လက်ဆောင်ကကြာဆန်ခရင်လက်ဆောင်ပေးပါပါဆန်ခရင်ကတကယ်
မတော့ဖြစ်တော့ဝမ်းမဲ့ပစ္စည်းတစ်ခုပဲအဲ့ဒီကြောင့်ဝင်မှာဆန်ခရင်လေးကိုလက်ဆောင်ထည့်ပေးရပါဟုတ်ကဲ့ပါဆန်ခရင်အကြနေလောက်နဲ့ကောက်ွယ်ပေးရပါတော့ဟုတ်ကဲ့နောက်ဒီစစ်စင်မြ brand ကတော့မဟုတ် Google တွေမှာ share ကြည့်မယ်ဆိုရင်လည်းတကူ2000ခွဲအထက်ကိုတွေ့မြင်ရမှာပါဒါပေမဲ့ဒါ promotion စင်းထုတ်နေနေပေါ့နော်တစ်ဆက်လုံးကမှ2500နဲ့ရောင်းချတာပါဟုတ်ကဲ့ပါချင်းကူပါပဲရှာပါတော့နော်ဒီစင်းတော့ဟုတ်ပါတယ်ဟုတ်ကဲ့ပါရှင့်အရင်လည်းတက်ပါလေညတော့ငွေကျ2000ခွဲတွေပါဗျာနော်ဟုတ်ကဲ့ပါဒီလိုတန်းနေဆိုပေမဲ့လူတိုင်းဝယ်လို့မရဘူးပထမအဆုံးဝယ်ယူသူ10ရောက်ပဲရမှာ10ရောက်ပဲရမှာဒီနေ့ပထမဝယ်ယူသူ10ရောက်တယ်ပဲညီမတို့ကတ်သက်ထားပါရဲ့အဲ့ဒီမှာဆိုရင်2000ခွဲနဲ့ရရှိမှာဖြစ်ပါတယ်စတောရီတွေကလည်းကို10ခုပဲရှိရတယ်ဩအဲ့10ခုကောင်ရင်ကုန်ပြီပေါ့နော်ဒီစင်းတော့ဒီပစ္စည်းရအားလုံးကတော့အများဆုံးဝယ်ကြမှတ်ကြစေချင်ပါတယ်ကဲဟုတ်ပြီဗျာအဲ့တော့10ရောက်ပဲရမှာဗျာနော်အဲ့တော့ငွေကျ2000ခွဲတွေပါအများဆုံးမအားပေးပါဘူးဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါရှင့်